ခါနာတတာစင်ဤသဘာဝကုထုံအထိုင်များ၍တော်၎င်းအားကစားတစ်ခုခုကြောင့်တော်၎င်းခါနာနေတဲ့ဆိုရင်အောက်ပါသဘာဝကုထုံနဲ့တတအောင်ကုသနိုင်ပါတယ်အဲ့ဒီနည်းကတော့တင်းမောရွက်ဖြင့်ကုသနည်းဖြစ်ပါတယ်ညမအိတ်ခင်တင်းမောရွက်လက်လက်ဆက်ဆက်နဲ့ခက်တန်တန်လေးကိုတည့်ရွက်ဖူးပြီးအိမ်ကြီးအတွင်နာနေတဲ့ခါပေါ်ကပ်ပြီးပက်လက်လန့်အိတ်လိုက်ပါခန္ဓာကိုယ်ကအပူတွေကိုတင်းမောရွက်ကသဘာဝဓာတ်သဘောဖြင့်စုပ်ယူပေးပါတယ်။ပူရှိန်ချင်းလေးခံစားရပါလိမ့်မယ်။ခန္ဓာတက်တာလာတဲ့အချိန်တပတ်၁၀ရက်ခန့်ညစဉ်ပြုလုပ်ပေးနိုင်ပါတယ်။မနေ့ဒီတစ်ခွက်တောက်ပြီးရင်နောက်ဖေးမဝင်ခင်ခန္ဓာတက်တာစီမဲ့လေးတင်ကန်းကိုအရင်လုပ်ပေးပါ။လုပ်ရမယ့်လေးတင်ကန်းကတော့ပုံထဲမှာပြန့်ထားတဲ့အတိုင်းတည့်တည့်မတ်မတ်မတ်တည့်ရက်ပြီးခါကိုရှေ့သို့အနည်းငယ်ကိုင်းပြီးလင်ခါကိုအပြုပြီးသကောဝိုင်းတလိုမျိုးလေပြန်ညာပြန်ခြေချင်းခန့်ဖဲ့ပေးပါဒီလိုလေးကျင်ကန်းကိုလှုပ်နေခြင်းအပြင်ခါရုခါစစ်ကအပူတွေဖြတ်သွားပြီးတော့အကျောတွေလည်းပွင့်သွားသလိုအညောင်းညာလည်းပြေးသွားစေပါတယ်ညနေပိုင်းရေချိုးကနီးမှလည်းနောက်တစ်ချိန်လေ့ကျင့်ပေးနိုင်ပါတယ်တနည်းကိုနှစ်ချိန်ခန့်ပြုလုပ်နိုင်ပါတယ်သတိပြုရန်ကတော့ခါလှဲ့တဲ့အခါမှာဖြင်းဖြင်းစွာလှဲ့ရပါမယ်ခွန်အားထည့်ပြီးအလင်းမြန်လှုပ်ပါကအခက်မသင့်လင်းပိုနာသွားတတ်ပါတယ်